ဘူတီတောင်မှာမွတ်စလင်နေအိမ်တွေကိုအေအေကမီးရှို့တာတွေရှိရဆိုပြီးသတင်းတွေထွက်ပေါ်နေတယ်ပေါ့နော်ဒီသတင်းကဟုတ်မှန်မှုရှိပါသလားအဒီဟာကတော့ဟိုလုံးဝမမှန်ကန်ပါဘူးကြဒီပြောမယ်ဆိုလို့ရှိရင်တော့ဒါအခြေအမြစ်မရှိတဲ့အဆက်ဆက်ချက်လို့ပဲပြောရမှာဖြစ်ပါတယ်ဟိုတကယ်တော့ဒီဘူးတီတောင်မြို့သေးမှာနေရာယူထားတာကဒီအကျန်းဖက်ဖက်စစ်စစ်ကောင်စီတပ်တွေရှိတယ်ပြီးလို့ရှိရင်ဒီသူနဲ့အတူတူပူးပြေးပြီးတော့မှတိုက်ပွဲဝင်နေတဲ့ဒီမွတ်စလင်အကျန်းဖက်အဖွဲ့အစည်းတွေရှိတယ်အာသာတို့နောက်ဒီ ARA ပြီးလို့ရှိရင် RS ဆိုပေါ့နော်Now the campus account ကမကြခင်ကတင်နှံပေးပြီးတော့မှဒီလက်နက်တက်ဆင်ပေးထားတဲ့မွတ်စလင်လက်နက်ကင်တွေရှိတယ်။ဆိုတော့မနေ့ကညအထိပေါ့နော်အဲ့ဒီအဖွဲ့တွေကအဲ့ဒီမျိုးသေးမှနေပြီးတော့သူတို့ဆက်လက်ပြီးတော့မှရှိနေတော့နေဖြစ်တယ်။ဆိုတော့မနေ့ကညမှဒီအကြံဖက်စစ်ကောင်စီဘက်ကနေဘူးတီတော်မျိုးကိုလေကြောင်းကတိုက်ခိုက်ခဲ့တာရှိတယ်။ဆိုတော့ဘူးတီတော်မျိုးကိုအဲ့ဒီလေကြောင်းတိုက်ခိုက်မှုမှအိမ်တချို့မိလောင်တာတွေရှိတယ်။ဒီအရွာရောဒါမနေ့ကဖြစ်ရှင်ပေါ့နော်ဒါအကျံဖက်စစ်ကောင်စီဘက်ကနေပြီးတော့ဘုံကြီးတိုက်ခိုက်လို့မိလာတာဟိုနောက်ဒီအဲ့ဒီမတိုင်ခင်ပေါ့နော်အဲ့ဒီမတိုင်ခင်ကျွန်တော်တို့လွန်ခဲ့တဲ့ဒီဧပြီလ7ရက်ကနေ21ရက်အတွင်းမှာဒီရခိုင်လူမျိုးတွေပိုင်တဲ့အိမ်တွေနောက်ဒီဒီဟိန္ဒူလူမျိုးတွေပိုင်တဲ့အိမ်တွေပေါ့နော်နောက်ပြီးလို့ရှိရင်ဒီတခြားမွတ်စလင်မဟုတ်တဲ့ဒီလူမျိုးတွေပိုင်တဲ့အိမ်တွေကိုဒီမွတ်စလင်အကျံဖက်လက်နက်ကင်ဖွဲ့တွေနဲ့ဒီစစ်ကောင်စီကမီးရှို့ဖြည့်ဆည်းခဲ့တာရှိတယ်။အဲ့ဒီမှာအကုန်လုံးအင်ဂျင်5000လောက်ရှိကြမီးရှို့ခံရတာလေ။ဆိုတော့အဲ့ဒီမီးရှို့ခဲ့တဲ့သူတို့ရဲ့အဓိကယူချက်ကဘာသာရေးလူမျိုးရေးအဓိကယုံတွေဖြစ်အောင်သူတို့ဖန်တီးလိုတဲ့ယူချက်နဲ့ဒါမီးရှို့တာဖြစ်တယ်။သူတို့ရဲ့ဒီလိုမျိုးရခိုင်တွေကိုမီးရှို့လို့ရှိရင်ရခိုင်တွေဘက်ကဒုသတွေပောက်ခွေးပြီးတော့မှမွတ်စလင်အိမ်တွေကိုပြန်ပြီးတော့မိရှို့အောင်ပေါ့နော်သူတို့အဲ့လိုမျိုးလောက်တာဖြစ်တယ်ဒါပေမဲ့တစ်ဖက်မှာရခိုင်လူမျိုးတွေကသူတို့လိုမျိုးတုံ့ပြန်တဲ့ဒီမိရှို့တာမျိုးမလုပ်ဘူးဘာမှမတုံ့ပြန်ဘူးဆိုတော့ရခိုင်တွေဘက်ကဘာမှမတုံ့ပြန်တဲ့ခါကျတော့သူတို့ဖြစ်ရှင်တဲ့ဒီဘာသာရေးလူမျိုးရဲ့အဓိပ္ပာယ်တွေကိုသူတို့ဖန်တီးလို့မရဘူးဆိုတော့တစ်ဖက်မှာသူတို့ရဲ့ဒီကျန်းဖဲမိရှုမှုတွေနောက်ဒီပြည်စည်းဥစ္စာတွေလူရဲမှုတွေဆိုတော့အဲ့လိုမျိုးစိတ်ရသွားမှုတွေကိုသူတို့ကကျူးလွန်ပြီးသားဖြစ်သွားတယ်။ပြီးလို့ရှိရင်ဒီတစ်ဖက်မှာ crime against humanity ပေါ့နော်ဒီလူသားတို့ကိုမှကျူးလွန်တဲ့ရာဇဝတ်မှုမျိုးစုံကိုသူတို့ဒုတိယမျိုးချင်းမှကျူးလွန်ပြီးသားဖြစ်သွားတယ်။ဆိုတဲ့အခါကျတော့အဲ့ဒီသူတို့ရဲ့ကျူးလွန်ထားတဲ့ရာဇဝတ်မှုတွေကိုဖုံးကွယ်ဖို့အတွက်သူတို့ကဒီတချို့အထောက်အဦတွေကိုသူတို့ပေါ်တိုင်းမီးရှို့ပြီးတော့မှဗီဒီယိုရိုက်မှတ်တမ်းတင်နေပြီးလို့ရှိရင်နိုင်ငံတကာပို့တာပေါ့နော်ဒီမှာအေကမီးရှို့တွေပေါ့အဲ့လိုမျိုးဒီလောက်ကြံပြီးတော့မှနိုင်ငံတကာအဖွဲ့အစည်းတွေကိုဒါလိန်လေဝါဒချက်တာတွေရှိတယ်ဟုတ်ကဲ့ပါဆိုတော့နောက်တစ်ခုကမွတ်စလင်တွေစစ်ဘေးရှောင်နေတဲ့ဒါဘူတီတောင်ကအမတ်တိအခြေခံပညာအထက်တန်းအကြောင်းပေါ့နော်အဲ့ဒါကို AA ကဒရုန်းပုံရှာခဲ့တဲ့အတွက်ထိခိုက်ပျက်စီးမှုတွေရှိရဲဆိုပြီးတော့လည်းသတင်းတွေကြားနေရတယ်ပေါ့နော်ဆိုတော့ဒီအပေါ်မှာကရော AA အနေနဲ့ဗမာပြောချင်ပါလေကျွန်တော်တို့ကကတော့အဲ့လိုမျိုးအရာဖက်ပြမတွေကိုတိုက်ခိုက်တာလုံးဝမရှိဘူးကြောင့်နော်ကျွန်တော်တို့ကဒီကျွန်တော်တို့အရင်လေးတောက်ချောက်ပြောပါလေအပြင်မဲ့ရာသပြည်သူတွေကိုကျွန်တော်တို့ကတော့အကောင်းဆုံးပူညီတောက်ချောက်ပေးသွားမှာဖြစ်တယ်ဘယ်လူမျိုးဘေးကသာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီရခိုင်ပြည်သားချင်းမှမိသိနေထိုင်တဲ့ဒါအပြစ်မဲ့ကြည့်သူတို့များကိုကျွန်တော်တို့ကပုံမှန်ဆောင်ဆောင်ပေးသွားမယ်တစ်ဖက်မှာဒီအကျန်းဖက်အခွင့်အရေးတွေနဲ့ဒီအကျန်းဖက်အပေးဒီသူတို့နဲ့ဆက်ကြတဲ့သူတွေကိုတော့ကျွန်တော်တို့ဒီပြပြဆဆအေးအေးယူဆောင်ရွက်သွားမယ်ဒီဥပဒေရနေပြီးတော့မှဒါအပြစ်သေးအေးအေးယူနိုင်အောင်ကျွန်တော်တို့ဟိုဆက်လက်ပြီးတော့လှုံ့ဆော်သွားမှာဖြစ်တယ်ဗျဟုတ်ကဲ့တခုလောက်သိရှင်တာကဒါရခိုင်တတော် AA ရဲ့ထိန်းချုပ်နေမြေတဲကိုမွတ်စလင်ဒုက္ခသည်တွေကလည်းစစ်ဘေးတင်းချောင်လာတာမျိုးတွေရှိတယ်ဆိုတော့ပေါ့နော်ဒါဘူးတီတောင်မျိုးပေါ်မှာရောမနေ့ကအထီးဒါမွတ်စလင်ပြည်သူတွေပဲဖြစ်ဖြစ်ရခိုင်ဒေသခံပြည်သူတွေပဲဖြစ်ဖြစ်မျိုးပေါ်မှာကြန့်ရှိနေတာမျိုးတွေဒါအစင်ဒီ public area တွေမှာသူတို့စစ်ဘေးတင်းချောင်နေတာမျိုးတွေရှိပါသေးလားရှင်ဘလို့အခြေအနေမျိုးရှိပါလဲဒါလေးလည်းသိရှင်ပါတယ်ရှင်အခုကတော့ဘူးတီတောင်မျိုးကိုအခြေအနေကတော့ရှုပ်ထွေးနေတဲ့အခြေအနေပေါ့နော်အဲ့ဒီမှာဒီအကျံဖက်နဲ့ကင်တွေကလည်းပဲတချို့နေရာတွေမှာဆက်ပြီးတော့ခုခံနေတာတွေရှိတယ်။အဲ့ဒီနေရာတွေကိုလည်းပဲကျွန်တော်တို့ဘက်ကနေပြီးတော့ဆက်လက်ပြီးတော့မှဒါချင်းလေးတွေလုံနေရတာတွေရှိတယ်။အရသာပြည်သူတွေအများစုကတော့သူတို့ဒီလုံခြုံတဲ့နေရာတွေကိုဒီထွက်ခွာပြီးတော့မှခေါ်လုံနေကြတာရှိတယ်။အခုဆိုလို့ရှိရင်တော့ဒီဘူးတီတောင်နဲ့မောင်တို့ဖက်မှာကျွန်တော်နောက်ဆုံးရထားတဲ့အချက်လက်တွေရဆိုလို့ရှိရင်တော့
ဒီမွတ်စလင်၅ချောင်းအထက်ပေါ့နော်အဲကျွန်တော်တို့ ULAA ထိန်းချုပ်တဲ့နေရာဒီမှာလုံခြုံတဲ့နေရာမှာအာလာရောက်ခေါ်လုံကြတာရှိတယ်ကျွန်တော်တို့ဘက်ကလည်းအာတတ်နိုင်သမျှကျွန်တော်တို့ဒီအာဒီရိုက်ခါတွေနောက်ခေဝါအကြမ်းမကြီးတောင်းချောက်မှုတွေကိုကျွန်တော်တို့အာအကောင်းဆုံးအလုပ်ပေးနေတာရှိတယ်ဟုတ်ကဲ့ပါဆိုတော့မွတ်စလင်စစ်ဘေးရှောင်တွေကိုဒါအေးအေးနေမြေထဲကိုခိုးလုံလာတာတွေရှိတယ်အေးအေးကလည်းကူညီပေးနေတာတွေရှိရယ်ဆိုတာတွေအာသိရပေမဲ့လည်းတစ်ဖက်မှာလည်းအေးအေးကဒီစစ်ပွဲအတွင်းမှာလူအခွင့်ရေးရှုဖောက်မှုတွေရှိနေတယ်ဆိုပြီးကမ္ဘာစာမျက်နှာတွေမှာကအစတာဝေဖန်မှုတွေရှိလာနေတာမျိုးတွေဆက်တိုက်တွေ့ရတယ်ပေါ့နော်ဆိုတော့ဒီအပေါ်မှာရောအေးအေးအနေနဲ့ဘယ်လိုမျိုးပြောချင်ပါလဲရှင်ကျွန်တော်တို့ပြောချင်တာကတော့ဥမာလူခွင့်ရေးချိုးဖောက်မှုရှိတယ်ဆိုလို့ရှိရင်သူတို့အတိအကျကျွန်တော်တို့ကိုပြောလေဘယ်နေရာမှာနော်ဘယ်နေ့ကဘယ်နေရာမှာဘယ်သူကိုကျွန်တော်တို့တပ်ဖွဲ့တွေကဘာလုပ်တယ်နော်ဘယ်နေရာမှာနေပြီးတော့ဒီဘယ်လိုလုပ်ခဲ့တယ်ဆိုတော့အတိအကျအချက်အလက်တွေနဲ့နေပြီးတော့ပြောလို့ရှိရင်ကျွန်တော်တို့ကဒီပုံမှာစုံစမ်းစစ်ဆေးပြီးတော့မှဒါစနစ်တကျလောက်ဆောင်သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီဥစ္စာပေါ့နော်ဘာမှအထောက်အထားခိုင်မာမရှိသေးနဲ့အော်ဘယ်လိုပြောမလဲအခြေအမြစ်မရှိဆက်ဆွေးနေတဲ့ဟာတွေကတော့ဒါလက်ခံနိုင်ကြမရှိပါဘူးတချို့ပြောနေတာရှိတာပေါ့ဗျာအာရေကနေပြီးတော့ဒီမွတ်စလင်တွေမိရှို့တယ်ပေါ့အတိအကျပြောစမ်းပါဘယ်နေ့ကဘေးရွာမှာဘသူဝင်ကိုရှို့တယ်ဆိုတဲ့ဟာမျိုးအတိအကျပြောပါနော်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဟုတ်မဟုတ်ကိုကျွန်တော်တို့ရဲ့ဒီအုပ်ချုပ်ရေးနိုင်ငံရေးအခွင့်အရေးကတစ်ဆင့်ကျွန်တော်တို့စနစ်တကျစီစစ်သွားမှာဖြစ်ပါတယ်အာဒီလိုမျိုးဖြစ်နေပါတယ်ဆိုရင်နောက်လဲတော့အဲ့လိုမျိုးဒီဝလုံးချေချေနဲ့အနှံ့ရိုက်တဲ့ပုံစံမျိုးကတော့ဒါလက်ခံနိုင်ကြမရှိပါဘူး။ဟုတ်ကဲ့ပါဆိုတော့လက်ရှိမှာလူမျိုးရေးပฏิပက္ခပြဿနာတွေအဓိကဖြစ်နေတဲ့ဘူသီးတောင်ဒေသကိုလည်းပဲ AA ကသိမ်းပိုက်လိုက်နိုင်ပြီဆိုတော့ဒီဒေသအတွင်းကဒီလူမျိုးစုပြဿနာတွေပေါ့နော်နောက်ထပ်နှစ်ဖက်စစ်ဘေးရှောင်တွေအရေးကိုရော AA အနေနဲ့ဘယ်လိုရှေ့ဆက်ပြီးကင်တွေသွားမယ်လို့စဉ်းစားထားပါလဲဘယ်လိုမျိုးကင်တွေသွားမလဲသိပြစီရှင်။ကျွန်တော်တို့လည်းသတိထားမိမှာပေါ့နော်ကျွန်တော်တို့ဒီ ULAA ထိန်းချုပ်ထားတဲ့နေရာတွေမှာကျွန်တော်တို့ဒီမတူကွေးပြားတဲ့လူမျိုးဘာသာတွေကြမှာသဟဇာတာစီရေးတိုးပမှုတွေကိုကျွန်တော်တို့တောက်ချလှုပ်လာခဲ့တာရှိတယ်။ဆိုတော့ဟိုဒီသဟဇာတာစီရေးတိုးပမှုတွေလှုပ်တဲ့အတွက်ကြောင့်မို့လို့ဟိုမတူတဲ့ဒီလူမျိုးဘာသာတွေကြမှာအခုချိန်ထိဘာမှပြဿနာမရှိဘူးကြ။နော်ဘယ်လူမျိုးဘုံမှာကျွန်တော်တို့ဒီULAA အုပ်ချုပ်ရေးအဖွဲ့တွေကတားဆီးတာကန့်တတ်တာဟိုအဲ့လိုမျိုးလှုပ်တာမျိုးမရှိဘူး။နောက်ဒီအဲ့ဒီမှာရှိတဲ့ဒီဥစ္စာပေါ့နော်လူမျိုးစုံလည်းပဲအတူတူအကူလူဆက်ဆံသွားလာလှုပ်ရှားသူတို့နေတဲ့တူဝဘဝတွေကိုဒါရုံးကန်ချက်ဆန်းနေကြတာရှိတယ်။ဟိုဘာမှပြဿနာမရှိဘူး။ဟိုဒီတိုင်းပဲကျွန်တော်တို့အခုဒီဘူရီတော်မောင်တို့ဒေတာကိုတင်ပိုက်လို့ပြီးသွားတဲ့အခါကြာလို့ရှိရင်လည်းပဲအဲ့ဒီဒေတာမှာရှိနေတဲ့မတူတွဲကြတဲ့ဒီဘာသာလူမျိုးတွေကြားထဲမှာကျွန်တော်တို့ကဥစ္စာပေါ့နော်ဒီငင်းချမ်းစွာအတူရှင်တွေ့နေထိုင်နိုင်အောင်ကျွန်တော်တို့ ULA အစိုးရအနေနဲ့နောက်အကောင်းဆုံးကျွန်တော်တို့ထိန်းချုပ်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဗာမြားဖြစ်စွပြောချင်တာမျိုးရှိပါသေးလဲရှင်။အော်ဟုတ်ကဲ့ပါခင်ဗျာ။ဒီဖြစ်စွပြီးတော့ဒီပြောချင်တာကတော့အခုဒီစစ်ပွဲမြန်မာနိုင်ငံမှာစစ်ပွဲဖြစ်နေတာကဒီဘူးတိတော်မောင်တို့တခုခေးမှာဖြစ်နေတာမဟုတ်ဘူး။ကျွန်တော်တို့ဒီမြန်မာနိုင်ငံတနိုင်ငံလုံးမှာဒီအကြမ်းဖက်ဖက်ရှစ်စစ်ကောင်စီနဲ့မြန်မာပြည်သူတွေကြားမှာစစ်ပွဲဖြစ်နေတာ။ဒါကြောင့်မို့လို့ဒီပြည်သူလူထုတွေနေစဉ်နဲ့အမြမြန်မာတနိုင်ငံလုံးမှာထိခိုက်ပေကြေးဒဏ်ရာရမှုတွေဟာဖြစ်နေကြတဲ့စစ်ပွဲကာလမှာဘာကြောင့်လဲဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကသူတို့လေကြောင်းတိုက်ခိုက်မှုတွေကိုနေရုံညပါလုပ်နေတယ်မြန်မာနိုင်ငံအနှံ့မှာဒါကြောင့်မို့လို့ဒီစစ်ပွဲကာလမှာပြည်သူတွေထိခိုက်ပေကြေးဒဏ်ရာရမှုတွေကတော့ဒါတောက်လျှောက်ဖြစ်နေဒါကြောင့်မို့လို့ပြောလိုတာကဒီဘူတိတော်မောင်တို့တခုသေးမှသာပြည်သူတွေဒုက္ခရောက်တာထိခိုက်ပေကြေးဒဏ်ရာရတာဖြစ်တာမဟုတ်ဘူးမြန်မာတနိုင်ငံလုံးမှာဖြစ်နေတာဒါကြောင့်မလို့ဒီပြောလိုတာကဒီဘူးတိတော်မောင်တို့တကွဲတေးမှရှိတဲ့ပြည်သူတွေကိုပဲစိတ်ကူတယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးကတော့မဖြစ်သင့်ဘူးကြံတဲ့မြန်မာတနိုင်ငံလုံးကဒီတန်း90သောပြည်သူတွေလေးလုံခြုံမှုမရှိဘူးနေ့စဉ်နေ့တိုင်းနေပြီးတော့စစ်ကောင်စီရဲ့မတရားပြစ်ခတ်တပ်ဖြတ်ဖမ်းဆီးတာကိုခံနေရတယ်နေ့စဉ်နေ့တိုင်းတည်နေကြတယ်ဒဏ်ရာရနေကြတယ်နော်မြေမြုံမိုက်ထိပြီးတော့မှအခြေကျလက်ပြဖြစ်နေတယ်ဆိုတာကိုဒါနိုင်ငံတကာဖွေးစည်းတွေအနေနဲ့ကျွန်တော်တို့ကသိသိရှင်းတယ်ဒီအပေါ်မှာလည်းစိတ်ပူပေးကြဖို့အတွက်ကျွန်တော်တို့ကနေပြီးတော့ပြောလို့တယ်ဟိုဥမာဒီလူမျိုးတစ်ခုသေးကိုပဲကွဲပြီးတော့ပြောတာကဒါမြန်မာနိုင်ငံသားတွေအလုံးကိုကြိုးခမ်းရရောက်တယ်မြန်မာနိုင်ငံသားတွေအလုံးရဲ့လူခွင့်ရေးဒီရပိုင်ခွင့်တွေကိုမလေးစားရရောက်တယ်ခွေးကြဆက်ဆံရရောက်တယ်
ဟိုဒါကြောင့်မလို့ဒီနိုင်ငံတကာလူခွင့်ရေးအဖွဲ့တွေအနေနဲ့အာဒီကိစ္စကိုလည်းပဲဟိုဥစ္စာပေါ့နော်လူခွင့်ရေးဆိုလို့ရှိရင်လူသားတွေအားလုံးရဲ့အခွင့်အရေးအဖြစ်နဲ့အားလုံးကိုကာကွယ်တောင်းချဖို့အတွက်အဲ့ဒါလှုပ်ဆောင်ကြပါလို့ကျွန်တော်တို့အနေနဲ့ဖြည့်ဆည်းပြီးတော့ဒါတိုက်တွန်းပြောကြားလိုတာရှိပါတယ်